မန္တလေးလင်းကသတင်းနောက်ချုပ်ကိုမျိုးမြင့်ဆန်ခေါ်ကိုမျိုးငတ်ဟာဩဂတ်စ်လ6ရက်နေ့ည10:00နာရီဝင်းကျင်ခန်းကကားတိုက်ခံခဲ့ရပြီးအဲ့ဒီဒဏ်ရာရီနဲ့အတွင်းလူနာအဖြစ်စေကူတမှုခံယူနေရကနေဩဂတ်စ်လ9ရက်နေ့မိုးလွဲတနိုင်မှာတော့ကွယ်လွန်သွားခဲ့ပါတယ်။ကိုမျိုးငတ်ကိုမန္တလေးမြို့68လမ်းနဲ့လမ်း30တောင်မှာကားတစ်စီးကဝင်တိုက်ပြီးထွက်ပြေးသွားခဲ့တာဖြစ်ခါဒီလိုမျိုးတိုက်ခံခဲ့ရမှုကြောင့်မန္တလေးမြို့အထွေထွေယောဂါကူစေယုံကြီးအုံနောက်နိုင်အာယုံကျော်အထူးကျက်မှတ်ကုသဆောင်မှာအတွင်းလူနာအဖြစ်စေကူတမှုခံယူနေရကနေကွယ်လွန်ခဲ့တာဖြစ်ပါတယ်။ကတိုက်ခံရမှုကြောင့်ကွန်မြူငတ်ဟာဝဲဘက်ပောင်ရိုးကျူ၊ဒူကောင်ရိုးကျူ၊ဥကောင်ရိုးကွဲကြေသွားပြီးနားအတွင်းကနေတွေးထွက်တာစတဲ့ဒဏ်ရာတွေရရှိခဲ့ပြီးစေယုံမှာ၃ရက်ကြာစေကူတမှုခံယူပြီးတဲ့နောက်ကွယ်လွန်ခဲ့တာဖြစ်ပါတယ်။မန္တလေးအလင်းသတင်းနောက်ချုပ်ကွန်မြူငတ်မောင်းနှင်လာတဲ့ဆိုင်ကယ်ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးထွက်ပြေးသွားခဲ့တဲ့ကားပိုင်ရှင်ကိုတော့ဩဂတ်စ်လ10ရက်နေ့ကဖမ်းဆီးရမိခဲ့ကအမှုဖွင့်စစ်ဆေးနေတယ်လို့ MSLA ရင်းနှီးရေးတပ်ဖွဲ့ကအရာရှိတဦးကပြောပါတယ်။ကွယ်လွန်ခဲ့တဲ့မန္တလေးအလင်းသတင်းစာတိုက်ကသတင်းနောက်ချုပ်ကိုမျိုးမြင့်ဆန်ခေါ်ကိုမျိုးငဲ့ရဲ့နိုင်ရခန်းနောက်ကိုတော့ဩဂတ်စ်လ10ရက်နေ့နနက်10:00ကျော်မှာပြုလုပ်ဖို့အစီအစဉ်ထားတယ်လို့သိရှိရပါတယ်။